ဖေဖော်ဝါရီလ1ရက်နေ့စစ်အာဏာသိမ်းပြီးတဲ့ကမြန်မာနိုင်ငံမှာသတင်းရယူခွင့်တွေကိုပြင်းပြင်းထန်ထန်ကန့်သတ်ထားပါတယ်။လူငယ်တွေကပြည်ရင်းပြည်ပကပြည်သူတွေသတင်းအချက်အလက်တွေရရှိစေဖို့အတွက်လူမှုကွန်ရက်တွေမြေအောက်ရေဒီယိုထုတ်လွှင့်မှုတွေကိုအသုံးပြုလာကြပါတယ်။International media reporter တွေအများစုပေါ့နော်သူတို့ရဲ့ဒီအခြေစိုက်တဲ့နေရာဒီ Twitter ပေါ့ဒီညီမတို့ဒီအရှိမဆိုရင်တခြားနိုင်ငံသားတခြားရရှိမယ်ဘာလို့လဲဆိုတော့ Thailand လို့ပါလို့ရှိမယ်လေ What is happening in Thailand လို့ဒီ study ဆိုရင်ညီမတို့နဲ့ကြတော့ YouTuber ဖြစ်တယ်ပေါ့နော်သူတို့ဆိုလည်းဒီ Twitter platform ကိုတေချာရွေးချယ်ပြီး speak out တေချာလုပ်ကြရတယ်ဒီအခု current situation ကိုတေချာပြနိုင်လဲဆိုရင်ဒီဒီမှာကအများဆုံးသုံးနိုင်ကြတော့ Facebook ပေါ့နော်ဒီ Facebook မှာကြတော့ဒီ reporter ပညာကတိတ်မရှိဘူး Twitter မှာပဲဒီ reporter တွေကဒီ situation ကိုအများဆုံးတောက်ရှာ update လုပ်ပေးနေတယ်အဲ့အတွက်ကြောင့်မို့သူတို့နဲ့လည်းအမြင်နဲ့အဆက်အသွယ်လေးရှိရမယ်ပြီးတော့ဒီလိုမျိုးအရှိမဆိုရင် worldwide training တွေ location တွေမှာ training ဖြစ်အောင်လုပ်နိုင်ရင်ဒီ cyber revolution ကလောကအောင်အားမလျှော့သေးကြဘူး people first ကလောကအောင်တန်မာနေကြဖို့ပုံမပြတ်တာဟိုရောက်ဖို့အတွက်ကြောင့်ဒီ platform ကိုလေ့ထားရပါချက်ခေတ္တက Twitter Think for Revolution အဖွဲ့ကိုတီထောင်ခဲ့သူတွေကတဦးဖြစ်ပါတယ်။လူငယ်တွေပဲဖွဲ့စည်းထားတဲ့အဲ့ဒီအဖွဲ့ဟာပြည်ရင်းမှာဖြစ်နေတဲ့အကြမ်းဖက်မှုတွေ၊ရက်စက်စွာနှိမ်နှင်းမှုတွေစတဲ့နေ့စဉ်ဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုလူမှုကွန်ရက်ကနေတဆင့်လူအများသိအောင်ပြုလုပ်ပေးနေပါတယ်။နာမည်ကတော့ page အတိုင်းပဲရှိ Twitter Think for Revolution ပါပဲ။ adversity အနေနဲ့ကကြတော့ page ရှိမယ် channel ရှိမယ်ဒီလိုမျိုးဒီအဓိကရွေးချယ်ချက်ကကျွန်တော် Twitter trending အပဲအတွက်ဆိုတော့เนาะ nationwide အတွက်တစုတစီရဲ့ဖြစ်အောင်အတွက်ကိုတခါရဲလုပ်ပေးခြင်းနဲ့ရွေးချယ်တယ်ဒီဟာကို create စလုပ်ခဲ့ရပါဘော daily hashtag တွေ deadline တွေ mass trending တွေပြီးတော့ Twitter ကိုဘယ်လိုသုံးရမလဲဆိုတဲ့ guideline တွေကိုဒီမှာ content တွေအနေနဲ့စတိုက်တင်ပြီးရေဒီ content တွေကိုပို့ပြီးတော့ separate ဖြစ်အောင်လုပ်ဖို့အတွက် channel ကနေတစ်စိထပ်ပြီးလည်းတစ်စိတက်တည်ပြီးရရှိဘာလို့လဲဆိုတော့ဒီ page ရဲ့ chat box မှာဆိုရင်ဆိုရှယ်မီဒီယာတူရှိရဲ့ဒီမီဒီယာတူတွေကိုဒီညီမတို့ဘက်ကအမြန်ဆုံး response ပေးနိုင်အောင်လုပ်နေရတဲ့အတွက်ကြောင့်ပါညီမတို့ကကြတော့ဒီ political usage တွေကိုကြောရမယ်ဆိုရင်တိတ်ပြီးမရင်းနေဘူးပေါ့နော်တခါတလေကြရင် hashtag အမားတွေပါထုတ်ပေးပြီးရထုတ်ပေးပြီးရဆိုတာပိုပြီးပြင်းပြင်းထန်ထန်တောင်းရမယ်စကားလုံးညီမတို့ကအဲ့လိုမျိုးအနုတဲ့စကားလုံးအဲ့လိုအထိတ်ပဲနုတဲ့စကားလုံးတွေခွေးခဲ့မိတာရှိတယ်အဲ့ခါကြရင်ပြင်ပေးကြရဲဝိုင်းပြင်ပေးကြတော့ညီမတို့ကဒီ page ကနေပြီးတော့ဒီ share ရှင်းပြပြီးတော့တောင်းမဲ့လိုက်တယ်တောင်းမဲ့ပြီးတော့လည်းအဲ့လိုဒီအပြည့်ပြန်ပေးပြရရှိတယ်ပေါ့နော်အာနာမသိငင်တုန်းကတော့သူမက engineer တယောက်ဖြစ်ဖို့အမျက်တွေရှိခဲ့ပါတယ်အခုတော့ democracy စနစ်နဲ့အညီရွေးကောက်တင်မြောက်ထားတဲ့အစိုးရတရက်ပေါ်လာတဲ့အထိအခုလိုလှုပ်ရှားမှုတွေကိုပြုလုပ်သွားမယ်လို့ဆိုပါတယ်ဒီလိုမျိုးအရင်အချိန်ကဆိုရင်တော့ဒီလိုမျိုးကိုlash of time ရှိမယ်ဒီ wireless တုတ်တဲ့အချိန်လေးပြီးတော့ stream time ရှိမယ်ရှင့်ဒီလိုမျိုး time table နဲ့မဟုတ်တာတော့မှဘယ်လိုပြောမလဲ lash ဖြစ်တယ်ပေါ့နော်ဟိုပေါ့ပေါ့ပေါ့ပါပဲရှိရပေါ့အခုကကျတော့ဒီနေ့တနေ့ကိုဆိုရင် 24 hour မှာ16နာရီလောက်ကတော့အချိန်ပေးရတယ်ရှင့်ပြောမယ်ဆိုတော့ဒီ best drop ဖြစ်တာပေါ့နော်တပြေးနဲ့အဲ့လိုအသက်ကကြီးလာပြီးတော့ဟို career လည်းဘာမှမစတင်ရသေးဘူးပေါ့ဒါမဲ့လည်းဒီအချိန်မှာ career ကိုစတင်မယ်ဆိုရင်လည်းကောင်းကွက်ကနေနေလေးပဲနေမယ်လေဒီလိုမျိုးအလုံးအနေနဲ့တကြလည်းပြန်ဖြစ်သွားမယ်ဒီ straight ကလည်းတစ်ထိတဲ့အစနေပြန်ဆက်လာမယ်ဆိုရင်အဲ့အချိန်မှာပြန်ဆက်မယ်ဆိုရင်အဆင်ပြေမယ်လို့ထင်ပါတယ်ဒီညီမတို့ရဲ့ဒီလိုမျိုးပေါ့နော်ဒီညီမတို့ရဲ့ government အတိတ်ကလည်းတက်ကိုတက်ရမယ်ပြီးတော့အရာအလုံးအနေနဲ့တကြပြန်ဖြစ်ရမယ်ပေါ့နော်နေသားတကြပြန်ဖြစ်တယ်ဆိုတော့အခုဆိုရင်မူဝါဒကြီးလည်းရှိလာမယ်ဒီမူဝါဒကြီးလည်းနေသားတကြဖြစ်လာမယ်ဒီအလုံးမျှော်နေကြတဲ့ဒီ federalism ပေါ့နော်ဒီကပေါ်ပေါက်လာရတဲ့အချိန်ပါပဲရှင်ကျောင်းဆုံးသွားတဲ့ဒုမေတွေရဲ့အိမ်မက်တွေအကြောင်းအစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီအစီအစဉ်မှာနိုင်ငံရေးတချို့အခုဖက်ဒရယ်ဖန်ကလည်းပဲကျွန်တော်အခက်ခဲများစွာကြားရတာကနေပြီးတော့ထုတ်လွှင့်ကြတာဖြစ်နေ။ဆိုတော့အခက်ခဲရှင်ခုံမှုကြီးများစွာရှိရဲ့ကျွန်တော်လုံခြုံရေးရတယ်ကျွန်တော်တို့များစွာစိုးရိမ်ရတာရှိရပေါ့လေ။ကျွန်တော်ဖက်ဒရယ်ဖန်ထုတ်လွှင့်နေတဲ့အချိန်မှာလည်းကျွန်တော်တို့အမြဲတမ်းပြောလို့ရှိရပေါ့လေ။ဆိုတော့ဒါပါလဲဆိုရင်ကျွန်တော်တို့ဘေကင်းသူကြီးကျွန်တော်တို့ထုတ်လွှင့်နေမှာဖြစ်တယ်။ဘေကင်းသူကြီးကျွန်တော်တို့လက်တွဲပြီးတော့မှအတူတူကျွန်တော်တို့ဒီတော်လန်နေတဲ့ဒီလူမှုတွေအားလုံးတော့ကိုကျွန်တော်တို့ဒီတတ်နိုင်တဲ့ဘက်ကနေပြီးတော့အစွမ်းကိုကျွန်တော်တို့ပူးပေါင်းပါဝင်နေမှာဖြစ်ပါတယ် Federal FM ကအာဏာသိမ်းပြီးတဲ့နောက်ဖွဲ့စည်းထားတဲ့မြေအောက်ရေဒီယိုအသံလွှင့်ဌာနတစ်ခုဖြစ်ပါတယ်
သူတို့ကိုအနာသိန်းစစ်ကောင်စီကတရားမဝင်ဘူးလို့ကြေညာထားပါတယ်။အဲ့ဒီဖွဲ့မှာပါဝင်တဲ့အသက်22နှစ်အရွယ်လူမျိုးစုလူငယ်တယောက်ကအခုလိုပြောထားပါတယ်။ကျွန်တော်တို့ဒီလူမျိုးစုဖြစ်တဲ့အတွက်ကြောင့်ခုနပြောလိုခဲ့ကျွန်တော်တို့အာဏာရှင်တော်လှန်ရေးကိုကျွန်တော်တို့နှစ်80ကျော်ကြာလှုပ်ဆောင်နေကြရတဲ့အထက်မှာကျွန်တော်တို့ခေတ်ကျွန်တော်တို့ချိန်ပါလေကျွန်တော်တို့ပုံစံကျွန်တော်တို့ခံတဲ့ကျွန်တော်တို့ဒီအာဏာရှင်မှန်သမျှကိုကျွန်တော်တော်လှန်နေခဲ့ကြရတာဖြစ်တယ်ဆိုတော့ဒီနောက်ပိုင်းမှာကျွန်တော်တို့ဒီ fake file တည်းနဲ့နောက်ပိုင်းမှာဒါလည်းကျွန်တော်ဒီအာဏာသိမ်းမှုဖြစ်ပေါ်လာတဲ့အခါမှာကျွန်တော်တို့ထပ်မံပြီးတော့ကျွန်တော်အင်းနဲ့အားနဲ့တော်လှန်တဲ့အခါမှာကျွန်တော်ပါဝင်လာကြတာဖြစ်တယ်ဗောလေကျွန်တော် Federal FM ကလူမျိုးပေါင်းစုံထရီ The Big Comedy ကနေပြီးတော့မှပေါက်ဖွာလာတာဖြစ်တယ်ပေါ့လေ။ဇာတ်ရိုက်တဲ့ကြောင့်ကျွန်တော် Federal FM ရဲ့ကျွန်တော်တို့မူဝါဒတွေဥတီချက်တွေကလည်းလူမျိုးပေါင်းစုံထရီ The Big Comedy ရဲ့မူဝါဒတွေဥတီချက်တွေနဲ့အတူတူဖြစ်တယ်ပေါ့လေ။ခုနောက်ပိုင်းမှာတော့ကျွန်တော်တို့ဒီ Federal FM Facebook Page မှာကျွန်တော်တို့ကတပတ်ကို2ချိန်ရွေးနေပေါ့လေ။ဒါဆိုကြာတပီးနဲ့ကျွန်တော်တင်းငွေနေ့တွေမှာကျွန်တော်တို့လွှင့်ပေးတာရှိတယ်။ဆိုတော့ဒီလိုချိန်ဒီမှာလေကျွန်တော် Federal Fan page ကနေပြီးတော့မှကျွန်တော်တိုက်ရိုက်နားဆင်နိုင်ပါတယ်ကျွန်တော်လည်းတိုက်ရိုက် live stream ပြပါဆိုတော့ကျွန်တော်တို့အဓိကတော့ရန်ကုန်နဲ့မန္တလေးမှာကျွန်တော်တို့အဓိကနားဆင်နိုင်ပါတယ်ဆိုတော့မန္တလေးမှာဆိုရင်တော့ Federal Fan မန္တလေးဆိုပြီးတော့မှကျွန်တော်တို့ထုတ်လွှင့်နေတာရှိရယ်ပေါ့လေဆိုတော့အပြင်အခုနောက်ပိုင်းမှာကျွန်တော်တို့ဒီခရီး Green ဒီဘက်မှာလည်းကျွန်တော်တို့ခန်းယူနားဆင်နိုင်ပါတယ်ဖော်ရဖာမှာတော့ကျွန်တော်တို့အဓိကတော့ကျွန်တော်တို့ဒီလူမျိုးပေါင်းစုံရဲ့အတန်အပြည့်ခါကျွန်တော်တို့ကျွန်တော်တို့ဒီရုပ်တော်လေး line ထဲကနေမှကျွန်တော်တို့ပြည်သူလူထုစီကိုကျွန်တော်တို့ပို့ပေးခြင်းဖြစ်တယ်ဗောလေဆိုတော့အဓိကတော့ကျွန်တော်တို့ဒီထက်မှအစီအစဉ်လေးအများကြီးပါတယ်ဆိုတော့အဓိကကျွန်တော်တို့ဒီတည်င်းဗောလေတည်င်းမှန်နေကိုကျွန်တော်တို့ဒီတော်လန်လူထုစီကိုကျွန်တော်တို့ရောက်ပို့နိုင်ဖို့ရန်အတွက်ကျွန်တော်ဆောင်ရွက်တာပါတယ်ပြည့်ခါကျတော့ကျွန်တော်တို့လူမျိုးပေါင်းစုံရဲ့ကျွန်တော်တော်လန်ရေးတခြင်းဒီကိုလည်းကျွန်တော်ထုတ်ပြန်ပေးတယ်လို့ကျွန်တော်လူမျိုးပေါင်းစုံရဲ့ကျွန်တော်တို့စုံလင်တဲ့ဒီဒေါ်လာရေးပို့ဆောင်တာလေပြီးခါကြတော့တပိတ်တွေနဲ့ပတ်သက်တဲ့တပိတ်ဆိုင်ရဲ့တည်င်းတွေပေါ့လေဒီလိုဟာတွေကိုကျွန်တော်ထုတ်လွှင့်ပေးတာရှိတယ်ဆိုတော့အဲ့ပြင်လည်းကျွန်တော်တို့ဒီသက်ရောစာကဏ္ဍတွေလည်းကျွန်တော်ထုတ်လွှင့်ပေးတာရှိတယ်ပေါ့လေလက်ရှိဖြစ်ပွားနေတဲ့ဒီနောက်ဆုံးရဒီတည်င်းတွေနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တက်လာကြောဆက်သွယ်ပြီးတော့မှထောက်လွှင့်ပေးကြအောင်ရှိတယ်လက်ရှိအချိန်မှာတော့ Federal FM ကို900အကန့်အသတ်နဲ့သာထုတ်လွှင့်နိုင်ပါသေးတယ်ဒါပေမဲ့သူတို့ကတနိုင်ငံလုံးကပြည်သူတွေနားထောင်လို့ရအောင် AM Radio ဖြစ်ဖို့ကြိုးစားနေပါတယ်အခက်အခဲကတော့အများကြီးရှိပါတယ်ဆိုတော့ကျွန်တော်တို့ဒီသူတပင်းကျွန်တော်တင်းရှာရတဲ့အပိုင်းတွေမှာလည်းအခက်အခဲရှိသလိုအစိုးဆုံးကတော့ကျွန်တော်တို့လုံခြုံရေးအခက်အခဲပေါ့လေကျွန်တော်အစိုးဆုံးကလုံခြုံရေးအခက်အခဲဖြစ်တယ်ဆိုတော့ဒုတိယတစ်ခုကတော့ကျွန်တော်ဒီဟာကိုအရင်ကတည်းကလုပ်နေတဲ့သူတွေတော့မဟုတ်ဘူးဆိုတော့ကျွန်တော်တို့ဆိုရင်တော့အတွေ့အကြုံကရန်နေတယ်နေပြီးတော့မှဒီဘက်ကိုကျွန်တော်တို့ကုလာပြီးတော့မှပါဝင်ဆောင်ရွက်နေကြတာဖြစ်တဲ့အတွက်ကြောင့်ဒီထဲမှာကျွန်တော်တို့လုပ်ရင်းနဲ့မှတင်ယူပြီးတော့မှဆောင်ရွက်တဲ့အခါမှာကျွန်တော်တို့အခက်အခဲအများကြီးရှိပါတယ်တစ်ဖက်ကနေမှာခုနလိုမျိုးကျွန်တော်တို့လာရောက်ရှာဖွေတဲ့ဟာမျိုးတွေကျွန်တော်တို့လာရောက်ပြီးတော့မှဖိအားပေးတဲ့ဟာမျိုးတခုပေါ့လေဆိုတော့ဒီဟာတွေထပ်ပြီးကျွန်တော်တို့ကျွန်တော်တို့အချိန်နဲ့များကျွန်တော်ဆိုရင်းနေရတဲ့ဟာမျိုးရှိပါတယ်ဆိုရင်းအောင်ပါမယ်ဆိုတော့ကျွန်တော်တို့မှာတစ်ဖက်မှာတော့ဒီအာနာရှင်ဒေါ်လာဖွင့်ရန်အတွက်ကကျွန်တော်တို့ဒါကကျွန်တော်တို့ရဲ့တမိုင်းပေးတောင်းဖြစ်တယ်ဆိုတော့အတွက်ကြောင့်ကျွန်တော်တို့ဆောင်ရွက်နေရတာရှိနေပေမဲ့ကျွန်တော်တို့လူသားတွေဖြစ်တဲ့အတွက်ကြောင့်တစ်ဖက်မှာကျွန်တော်ရဲ့အနာဂတ်တွေပျောက်သွားမှာဒီထပ်ပို့ပြီးတော့မှောင်မိုက်သွားမယ့်ဟာမျိုးတွေဆိုတော့ဒီထပ်ပို့ပြီးတော့မှကျွန်တော်ငလင်းချက်ကျင်းမဲ့အရာမျိုးတွေဖြစ်သွားမယ့်ဟာမျိုးတော့ကျွန်တော်လည်းစိုးရိမ်တာပေါ့ဆိုတော့ကျွန်တော်တို့စိုးရိမ်ချက်တွေအများကြီးရှိတယ်